Okay, now to go. Piat kenya lure, lu copsya yang le, copsya pun copsya ni. Ada lagi ko jono wingham eh. So jansa pada khamatri thame jaga. Ananyai na ne jamara matu. Ada matenu, tapi dari thabu piopya pira. Piat kenya tingu ananyai bu, belokchen ne piam hobu. Piat ali. Tengku jamah si jenis pejabat. Ananya ini serali, aku piak piak si, piak lanyai, piak tua piak si, piak lanyai, kena kena we lanyai ni ada we. Pejabat kena tengku jamah si jenis pejabat. Amen. Tahu jangan sama. Karai ma Yesu laut eh laut, ananya yang laut ane, jama yang laut amatu. Fungsi bi mami ne no, mapiu no. Piao bibi, lumui baby le mami ne mapiu. Piao bibi, ko aku le labu outline le pige me. Payaga, karai ma Yesu Kristo gu laut saune kama. Ananya izirane, cenoru anapiaupo Yesu kanane, cenoru gu jamaau Yesu lugwapiria, ainaku matu. Tanjapi jamabi, tanjapi ananya ibi, matu bu dua, anayoga so belus jawale, jamaau so belulawale, ratatasi pide, kohaku lila bu. Biar apa sih deh. Ada aku naik tu cing doa mesu doa yang. Biar ke nama ro cimuane. Seni doa nukwa do nala ibutan seno wujud do masa ba. Latore sekade. Yesu nama naik sutang barai pa. Amin. Joba wetu akanji tau ciao. Joba wetu akanji tau. Yoba kurai, piane tercela, sila. Yoba piane tercela, sini yoba. Longwa piane tercela no. Balau tahun le so yoba kanji tema piya yoba ujuare. Sada tahun le yoban bagan ujuare. He, mana? Kau ni bungu payah tadi payah kuku bu lari kama tu bapa lari sadanga, he sadan, payah lari le, oh loga masya Allah biro lari le, ngacun yoba unni tuela payah biol, tuela bole koro kau cipe dhara ore, pe dhara ore tua koro cimua mabo kuku mabo, thane payah kya ni sanci lagi, yoba gu sadan sani le ni si. Jawabau sadan tak kait ni leni sih leni bermata ada cemia lo matiung leni sih leni selalu tak kait leni selalu tak kait sadan menaik sadan ngah jawabau menaik do lebe jawab ye atuan wujud bahpi tu ada le akanji tau cila Jawab waktu kaji tahu apa yang tekuji, apa yang tekupah, tuanau jawab di, nauku punye, mimi pada neya ku cincel ye muasu diga yabi, jawab balu le, cincel eh ngamuere ne, ngamuere ne, loka malula pite ne. Tu mui pada nego tu balau le, cincel le, ngah mui pada neye biasi bahasa, ji cincel, tayau cago beredar juga dadin capio di nyale biasi bahasa, ji cincel lah, payau le tu pioro meci, payau tu bapio mleci. Apa yang terse?
ငါမိဝမ်းကိုပိတ်မထားဒုက္ခဆင်းရဲကိုငါမမြင်စေခြင်းကမကွဲမကလိုက်ဆိုငါသည်မွေးစားကအဘဲเจ้าမသေးသနီးအမိဝမ်းတွေအမိဝမ်းတွေမှထွက်စားကအဘဲเจ้าအသက်မချုပ်သနီးမွေးကြရဘာလို့မသေးလဲဘာလို့မသေးပဲမွေးလာတာလဲမွေးပြီးတည်ရင်ပြီးရောမွေးတဲ့နေ့ကိုချိန်ဆဘာဖြစ်လို့မွေးလာတယ်လဲငါကိုအဘဲကြောင့်ပိုက်ပွေးရသနီးအငယ်စနစ်အဘဲကြောင့်နိုးတိုက်ရသနီးထိုတော့မပြုလင်ငါသည်အဲ့ရွေငိမ့်ပြီးပျော်လျက်နေရပြီမွေးကလေးကတေးရီပြီးတော့ခုလောက်ဆိုပျော်နေပြီယောဘပြောလားပြန်ပြန်ပြောယောဘပြောလားဖယားသခင်ကစာတန်ကိုပြောတဲ့အခါမှာယောဘကိုဖယားခွန်အားရလားပြန်ပြန်ပြောပြန်ပြန်ပြောခွန်အားရလားဖယားကလေစာတန်ကိုယောဘအကြောင်းပြောတော့ဖယားခွန်အားရလားရတယ်စာတန်ဟာတိုက်ခိုက်နီးလေးနီးကိုတုံးပြီးတိုက်ထလိုက်အခုကျွန်တော်ပြောနေတဲ့စာအုပ်ဖတ်လာလိုက်ဘာသာပြန်ပြီးသွားပြီမကြမီဆရာတောင်အတက်လုံးမယ်အတက်လုံးပြီးထွက်လာလိုက်အကြောင်းအရာ10ခုကြော်ပါတယ်အခုကျွန်တော်သင်တာပထမတစ်ခုအခုတစ်ခုနှစ်ခုပဲရှိသေးတယ်နောက်ခက်ထက်8ခုကြော်ချန်သေးတယ်ယောဘကိုဖျားခွန်အားရတယ်ဒါပေမဲ့အခုစာတန်ဟာနီလန်၄ခုနဲ့ယောဘကိုလည်းတိုက်လေတိုက်လိုက်ရောယောဘအခုအော်ပြီဘာလို့မွေးတာလဲငါမွေးတဲ့နေ့ကြိုငါကြိမ်းနေမွေးကြရအသေးလေးမွေးရင်ပြီးရောမတော်တဆအချိန်လွန်သွားတယ်ထားပါတော့ဖယားကိုအကြံဉာဏ်ပေးတာဘာလို့နှုတ်တိုက်လဲနှုတ်မတိုက်ရင်အခုလောက်ဆိုသေပြီနှုတ်တိုက်ပြီးကြီးခိုင်းပြီးဒုက္ခတွေရောက်ဖယားသခင်ဘာလုပ်တာယောဘယောဘရဲ့ဝိညာဉ်ကျွန်တော်မေးမယ်နော်ယုံကြည်သူဟုတ်လားယောဘယုံကြည်သူဟုတ်လားမေးမယ်ဖယားသခင်အရှိမသူဟာဟန်ဆောင်သလားအရှိအတိုင်းပြောလားကျေးဇူးတော်ချီးမွမ်းပါတယ်ဘဇက်ကစိတ်ထဲမှာတော့ကြိမ်စဲနေဒီနေ့ခရိယာနဲ့ယောဘမတူဘူးယောဘအရှိအတိုင်းပြောတယ်အရှိအတိုင်းပဲဘာမှဟန်မဆောင်ဖယားသခင်ဘာလို့မွေးခိုင်းလဲမွေးခိုင်းတော့အခုဒုက္ခရောက်ပြီပေါ့မွေးတယ်ပဲသာအသေးလေးမွေးလိုက်ပါလားအသေးလည်းမမွေးဘူးအရှင်မွေးခိုင်းတယ်ကဲအရှင်မွေးတယ်ပဲထားပါတော့နှုတ်ပါလို့တိုက်လဲမတိုက်ရင်ခုတော့ဆိုသေလို့ပြောနေပြီသူ့ရဲ့အတွင်းဝိညာဉ်ခိုင်ခန့်လားမြန်မြန်ပြောခိုင်ခန့်လားခိုင်ခန့်လားဒါဆိုသူ့ရဲ့ယုံကြည်ခြင်းရောသူစိတ်တက်ကြလားစိတ်ပြက်လားသေးချင်းလားမြန်မြန်ပြောယောဘသေးချင်းလားကဘာကျော်ဆရာကြီးယောဘစိတ်ညစ်တယ်ယောဘရဲ့စောင်းကာလဖယားသခင်ရဲ့လူယောဘစောင်းကာလကိုဖြတ်တဲ့အခါမှာခံနိုင်လားခံနိုင်လားခံနိုင်ဘူးခံနိုင်ရည်မရှိတော့ဘူးခံနိုင်ရည်မရှိဘူးကြည်ဒီနေ့ရောက်လာတဲ့မိဘညီကိုမောင်တို့မများယောဘကိုယ်တိုင်သူမခံနိုင်တာကို तू ပြောလားပြောပါသင်မခံစားနိုင်ရင်ဖယားကိုပြောပါဟန်ဆောင်မနေနဲ့ပွဲ့ပွဲ့လင်းလင်းပြောဖယားသခင်ဒီလောက်အလွန်ငွေထည့်ပြီးမှစီးပွားပြတ်တာဘာကြောင့်လဲမထဲရင်တော့အဲ့ဒါလေးနဲ့ပြန်လက်ကြံလေးနဲ့အလုံးလုံးရတော်သေးတယ်ပြောဖယားသခင်အမှုတော်ဆောင်နဲ့ပေးစားရင်ကောင်းကြီးရမယ်ထင်တာပ
ေးစားလိုက်တာအိမ်ပေါ်မှာပဲလာနေသွားတယ်ဘလို့ဖြစ်တာလဲမခံစားနိုင်ရင်ပြောယောဘကိုပြောလားပြောတာပြောတာပြောတာဖယောင်းမေကိုနေမေးတာဖယားသခင်အလွန်စိတ်ရှည်တယ်ခမည်းရဲ့ဆောင်းကာလဖြတ်တန်းနေလို့ပြောတာကိုဖယားသခင်နားလဲပါတယ်နားလဲပါတယ်တရားပြန်ဆိုတဲ့ပုံမှဖယားမှမရှိပါဘူးဖယားနားလဲတယ်နားလဲပြီးနားထောင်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 ယောဘအရန်လဲမောလာရောဖယားကတခွန်ပဲဖြေတယ်တခွန်ပဲဖြေသူ့မိကောအရန်များတယ်အယံများတော့ဘုရားသခင်ကအကုန်မပြေဘူးတခွန်ပဲပြေတယ်အားလုံးသဘောပေါက်သွားတယ်အဖြစ်ယောဘနဲ့မိကွန်အယံများတယ်ဒီလိုလောက်တဲ့နေဥစ္စာတွေငါအားလုံးဖြေမယ်နေကငါအရင်တစ်ခုမေးမယ်တစ်ခုပဲမေးမယ်နေလို့အများကြီးမမေးဘူးတစ်ခုပဲမေးမယ်တဲ့အဲ့ဒါနေဖြေတဲ့ဖြေပြီးငါနေကိုဖြေမယ်ဘုရားယောဘကိုပါမေးလေယောဘတဲ့ဒီကဘာကြီးကိုငါဖန်ဆင်းတော့ဟာတဲ့အပေါ်ကနေမချိတ်ထားဘူးတဲ့ဗာနဲ့မှာအောက်မှာလည်းတောက်မထားထားဘူးငါဘလို့ဖန်ဆင်းလဲအပေါ်မှာဂျိတ်မရှိဘူးအောက်မှာတောက်မရှိဘူးငါဘလို့ထားလဲကဘာကိုပြောယောဘအကုန်လုံးလန့်သွားတယ်တလောက်ညံကြီးတဲ့ဖျားကိုငါမေးကိုနေရှောက်မေးနေတယ်ငါတော့မှားပြီဒါနဲ့ယောဘချက်ချင်းပြောတယ်ဖျားသခင်ကျွန်တော်အားလုံးအဖြစ်တဘောပေါက်သွားပြီတဲ့မေးစရာမရှိတော့ပါဘူးချိန်တော့ချိန်တော့โชบาရဲ့အသက်တာခံစားရတယ်အဲ့ဒါကိုလေခမားသွားပြီးကြမ်းပိုက်အရှိတွေအတူတွေနဲ့မခံစားပါနဲ့သွားမပြောနဲ့သူများခံစားရတယ်ခမားမခံစားရတိုင်းရှောက်ရှောက်မပြောနဲ့ခံစားရတယ်ယောဘခံစားလို့ဖယားသခင်ကလည်းခံစားပြောနားထောင်တယ်ငါတို့ကတော့နားမထောင်နိုင်ဘူးဖယားမဟုတ်ဘူးဒါပေမဲ့ဖယားနားထောင်လားနားထောင်နေယောဘရဲ့အသက်တာကျုံရတယ်နောက်ပိုင်းယောဘကိုဖယားသခင်ပြစ်ပယ်လားပြုစုသွားသလားမေးမယ်ယောဘဖယားကိုမေးခွန်းနေအရင်မေးလားအမျိုးမျိုးမွေးတဲ့နေ့ကိုချိန်ဆလားအမျိုးမျိုးဖယားသခင်ကိုစိတ်ဆိုးလားကိုကိုမွေးခဲ့တဲ့အမေရောစိတ်ဆိုးလားဖယားသခင်က तू ပြောတဲ့အတိုင်းသူ့ကိုညှိကုံမချုပ်စေဘူးဟာလေလုယာမချုပ်စေဘူးပြန်ပြီးမှပို့ဆောင်တဲ့ဖယားဖြစ်တယ်အာမင်ဒီနေ့သင်ဘလို့ပဲစိတ်ဆိုးပြီးသင်ဆောင်တွင်ကာလဖြတ်နေလို့သင်ဖယားကိုအမျိုးမျိုးပြောအမျိုးမျိုးအပြစ်တင်အမျိုးမျိုးဝေဖန်ပြောပါစေဖယားကသင်ပြောတဲ့အတိုင်းသင်ကိုမဆုံးရှုံးစေပါဘူးဟာလေလုယာဖယားကပြန်ပြီးအောင်မြင်ခြင်းနဲ့ပို့ဆောင်တဲ့ဖယားဖြစ်ပါလေဟာလေလုယာဒါကြောင့်ယောဘကိုကြည့်ပါအမျိုးမျိုးပြောတော့လေ तू ပြောတဲ့အတိုင်းဖယားလှုပ်လားလှုပ်လား तू ပြောတဲ့သေးခြင်းနဲ့သေရင်ပြောပြီးဖယားတခါလေကောက်ပြီးတတ်ပလိုက်လို့ရတာပေါ့ทําไมเลิกล่ะตินပြောတဲ့တိုင်ဘုရားသခင်မလုပ်ပါဘူးတင့်ကိုချစ်တနာတဲ့ဘုရားဖြစ်ပါတယ်တင်စိတ်ဆိုးတာကိုလည်းစိတ်ရှင်ရှင်နဲ့နားထောင်ပေးတဲ့ဘုရားဖြစ်ပါတယ်ฮาเลลูยาတာကိုနားလည်စေခြင်း ਨੇ နောက်တစ်ယောက်ကိုကြည့်အောင်မောရှိတောလေယာ20အပိုက်ငယ်30ကိုကြည့်တောလေယာ20အပိုက်ငယ်30မဖတ်တော့ဘူးဒီတိုင်းမှတ်ထားလိုက်မောရှိကြောက်ကိုရိုက်ပလိုက်ကြောက်ကိုရိုက်တယ်ဖယားပြောတယ်ကြောက်ကိုမှားလိုက်ရေထွက်မယ်ဖယားမောရှိကိုပြောတယ်အစ္စရေလလူမျိုးတွေကရေတောင်းတယ်အဲ့တော့ကြောက်ကိုမှားလိုက်ရေထွက်မယ်ပြောတယ်ပြောတော့လဲပဲမောရှိကစိတ်ဆိုးပြီးမှကြောက်ကိုရိုက်ပလိုက်တယ်ဘယ်လိုပြောပြီးရိုက်လဲသိလားအချင်းတပုံတို့တဲ့တော့တောက်ဆရာရေကိုဘုရားသခင်ပေးကောင်းသလားစိတ်ဆိုးပြီးကြောက်ကိုရိုက်ပလိုက်မောရှိကြောက်ကိုရိုက်ပလိုက်ရေထွက်တယ်သူရိုက်လိုက်တဲ့ကြောက်ဟာဘာလို့ဆိုလို့တလဲယေရှုခရစ်ကိုဆိုလို့တယ်ကောရိန္သုမှာတိတိကျကျပြောတယ်မောရှိစိတ်ဆိုးပြီးရိုက်ပလိုက်တဲ့ကြောက်ဟာယေရှုခရစ်ဖြစ်တယ်မောရှိတလောက်စိတ်ဆိုးပြီးမှသူ့ဘဝစောင်းတွင်းကာလဖြတ်တာစိတ်ဆိုးပြီးကြောက်ကိုရိုက်ပလိုက်တယ်တစ်ကော30အပိုက်ငယ်4မှာအဲ့ဒါယေရှုပါတဲ့ယေရှုပါလူဟာပြင်းထန်လာရင်ခံစားလာရရင်ယုံကြည်သူဖြစ်ပေမဲ့ဒုက္ခရောက်လာရင်ဒေါသထွက်လာရင်မခံနိုင်ရင်ဖယားကိုတောင်စော်ကားမိတတ်တယ်စော်ကားမိတတ်တယ်ဖယားသခင်ဂယုနာသူ့ကိုစော်ကားတဲ့မောရှိပေါ်မှာကုံလား
ကောင်းလားမကောင်းဘူးမကောင်းဘူးအဲ့ဒီနေရာမှာမောရှိကိုဘုရားသခင်မတတ်ဘူးမတတ်ဘူးကြည့်သူရိုက်လိုက်တဲ့ကြောက်ဟာဘာတူလဲယေရှုသူရိုက်မိတာသူသိလိုက်လားဒါပေမဲ့ဘုရားကသူ့ကိုစိတ်ရှိလားစိတ်ရှိလားစိတ်ရှိတယ်ဘုရားကတခါတလေကျွန်တော်တို့ဟာစောင်းတွင်းကာလကိုဖြတ်သန်းတဲ့အခါမှာတကယ်မလွယ်ပါဘူး ဖယားသခင်ခမည်းကိုတကယ်နားလဲပါတယ်တခါလီကိုကိုကိုကြည်ပြီးစိတ်တက်တေးချစိတ်ပြတ်ပြီးတော့ဖယားသခင်ငါအိမ်တော်ကိုမသိတော်ဘူးလားဖယားသခင်ငါတို့စီးပွားရေးကိုမမြင်ပေတော်ဘူးလားငါတို့ရဲ့အင်မတန်ဆိုးရတဲ့အခြေအနေကိုဖယားသခင်မကြည့်ရှုတော်ဘူးလားဖယားကိုအမျိုးမျိုးပြောမိငါတို့ဖယားကိုစော်ကားမိလို့များခံနေရတာလား တောင်တွင်းမြောက်တွင်းရှောက်တွင်းမောရှိယေရှုကိုရိုက်ပလိုက်တယ်မဟုတ်ဘူးလားသင်ရိုက်တော်ကြောက်ကငါပင်ဖြစ်တည်တဲ့ယေရှုယေရှုနားလဲပါတယ်သင်အယံခံစားနေရတာယေရှုသိပါတယ်အာမင်ဒါကြောင့်သင်လုတ်တဲ့အတိုင်းသင်ကိုစီရင်သလားဖယားရှင်ကအဲ့ဒီမောရှိကိုဘယ်လောက်စိတ်ရှိလဲ ธรรมติจันยောက်တဲ့အခါမှာယေရှုတောင်ပေါ်မှာဆုတောင်းတဲ့အခါမှာဘသူပေါ်လာလဲဘသူပေါ်လာလဲမောရှိမပေါ်ဘူးလားယေရှုဘယ်မှာမောရှိမပေါ်ဘူးလားနောက်တယောက်ဘသူလဲနောက်တယောက်ဘသူလဲအေလိယာတလောက်မကောင်းတဲ့မောရှိယေရှုကိုတော့ရိုက်မိတဲ့မောရှိယေရှုဘေးနားမှာနေရပြန်ရတယ်ဟာလေလုယာဟာလေလုယာ ယေရှုကိုတော့ရိုက်ပလိုက်တာယေရှုကသူ့ဘေးမှာနေရာပြန်ပေးတယ်ဘဝမှာခက်ခဲလို့စိတ်တကြလို့ပြောမဆိုမှရှိတော်လေဖယားရှင်တင့်ကိုနားလေတယ်ဘယ်တော့မှဒီတိုင်းအဆုံးမသက်ခံဘူးချက်တော်ညီကိုမောင်းတော်မှာဖယားတခင်ရဲ့လူတွေဘေးလေအဲ့ဒါလို့ဆုံးရှုံးမှုမျိုးအင်မတန်ပြင်းထန်တဲ့ခံစားမှုမျိုးခံရလားခံရတယ်ဖယားနားလေလားနားလေတယ် အဲ့ဒီအေလိယကိုကြည့်ပါဦးအေလိယဘလို့ကြုံတယ်လဲကြည့်ရအောင်ဓမ္မရာဇဝင်တတိယဆုံးအခန်းကြီး19 319အပိုင်းငယ်လေးအေလိယဘလို့ကြုံခဲ့တယ်လဲအေလိယ319ယေဇဗေလကတဲ့အော်တယ် ကျွေးကြော်တယ်ယေဇဗေလဆိုတာဖယားရဲ့ပရောဖက်အများကြီးတတ်ပြီးပြီတတ်ပြီးပြီနော်တူတူပုံတိုင်းကစားတာမဟုတ်တတ်ပလိုက်တာဖယားရဲ့ပရောဖက်အများကြီးတတ်ပလိုက်တတ်ပြီးမှသူအော်တယ်ယေဇဗေလဟဲအေလိယဘာမလဲမနှက်ပြန်ဒီအချိန်ရောက်ရင်နင်မသေးရင်ငါသေးပြီမအတိတ်ပဲရပါလေမနှက်ပြန်ဒီအချိန်ထိနင်မနေရဘူးလို့ပြောတာ အေလိယကိုတတ်မလို့အော်ပြီအော်တဲ့လူကတကယ်ဟောတတ်နိုင်လားအများကြီးတတ်ပြီးပြီသူကဒါကြောင့်တကယ်တတ်မှာအေလိယလည်းသိတယ်ဟိုကတကယ်တတ်မှာတခါတဲ့အေလိယဟာအင်မတန်ကြီးမားတဲ့ချိန်ချောက်မှုကိုခံရတယ်ခံရတယ်ဟိုမှာသူများသေကုန်ပြီပရောဖက်တွေအေလိယလည်းပရောဖက်တွေအများကြီးတွေကတယောက်ပဲလေ ဟိုမှာပရောဖက်တွေကိုတတ်ပလိုက်ပြီဆိုတော့အေလိယလည်းသေဖို့ပဲယေဇဗေလအော်ပြီလေငါအများကြီးတတ်ပြီးပြီတဲ့တကယ်လည်းတတ်ပြီးပြီနင့်လည်းပဲတဲ့မနေ့ပြဟောအေလိယအယမ်းကြောက်တယ်အေလိယရဲ့အသက်တာထဲမှာရဲရင်လာကြောက်လားရဲရင်လာကြောက်ရွံ့လားကြောက်ရွံ့နေအယမ်းကြောက်တယ်ကြောက်တာနဲ့ပြေးရောပြေးတာပြေးတာပြေးတာအေလိယ ပြေးပြေးရင်းနဲ့မောပြီးတော့တရက်လုံးလုံးပြေးပြီးတော့ရတံပင်အောက်ရောက်ဖယားကိုပြောတယ်ဖယားသခင်အမှုတော်လဲအများကြီးဆောင်ပြီးပြီဟိုမှာငါ့ကိုတတ်မယ်လို့ယေဇဗေလလည်းအော်နေတယ်နင်လဲကြားမှာပဲငါလေစီးပွားရေးလောက်တာမဟုတ်ဘူးအမှုတော်ဆောင်ခဲ့တာနော် အခုသူများငါ့ကိုတတ်တော့မယ်အော်နေတယ်ငါလဲကြောက်တယ်အခုပြေးတာတရက်လုံးလုံး
Toby Ngauli Tere Kwenpe Nga Te Chene Elia Shinjine Biola Te Jine Biola Te Jine Payane Asimbi La Say So Nila Payane Asimbi La Say So Nila Say So Nila Payao Doka Nila Kholai Do Ngau Yotay Lai Do Paya Dekhen Nale Vare Gwa Elia Min Do Da Ne Min Chau Da Ne Yobi Jezebel Au Do Ka Na Ne Ngau La O Nire Ne Alau Te Jene Palo Pye La De Le Ay Ma Zayne Thayin Sao Ne Jezebel La Ro Ma Be Paya Dekhen Santo Mho Bu Santo Su Alu Pyo Ma Paya Nale La Paya Ta Na La Paya Go O Ne La Yin point the low low net, Machin Natcha, they go top beyond it up. Payao Miao Miaga, the Korean, they are suit down it. I'm a whoop payago, Machin Natcha did in Yadida Pima, Elia, Pionevi, Pechene, Chano, winning or Yota in Liba Piobido, eight Ohio Piozia, she da Pio Mobi, eight Ohio Payagan, too, no, Tata. Elia tha teji ne lo su down ne Elia tha ba lo am sa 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 teji ne lo su down na kaung kaung swe de phaya thakin ya teji ne lo down na sa jin ne pyo da mu phaya na le ba de tu bwa ye pyatana te la chi la a chi ji chwe lai de bya sa le pi yo pyan ai twa yo Piai doyo, takha piya piya nure. Tha Elia, tha bale. Netwa me khayi weere nau takha sa. Teji ne lo su tau nakha sa yare. Tha jau mulu sa ji yin teji ne lo su tau lo tempe ram hobu. Madha, pima aja khanzare teja te palai chine. Koko kule tam te yelu. Payadaki general winning at the call I dog. Palau Pio Pio Payadaki Eliago Nalevare Eliaha Nui Pianilla Sound Win Pianilla Elia Bao Pianile Sound Win Galao Piate Kama Kanaila Miamia Pio Kanaila Makanai Boo Makanai lo yin point be doda tota payadaki kamiago poumane a yema yubabu payaga ngarutni osiane matubu te osia say so yin palin kwe on tude payaga nalere tugo onida nale baregua payadaki Tin sound with Penny, I go Paya the King, so that General Mivaga Kongong Tide. Hallelujah! Hallelujah! Chiron Nico Monoma, Timbogo Badu, Mamma Tibi, Payashi, Tibare Aran, Pejin, Lupio, India, go Naka, Juipi. A song that day, take Quema Pabu, Ashen Lele, Song Dore. Hallelujah! Hallelujah! เตจินเน่လို့ပြောတယ်เอลียาကိုယေရှုပေးมาเนียထပ်ပေးလိုက်သေးတယ်ကုန်းပေါ်မှာတောင်ပေါ်မှာယေရှုဆူတောင်းတဲ့ကဘေးနားမှာဘသူပေါ်လာလဲမောရှင်နဲ့သူကိုစော်ကားတဲ့လူကိုလည်းသူ့အနာမနေရာပေးတယ်เตจินเน่လို့ဒေါသထွက်ပြီးယင်ဖွင့်တဲ့လူကိုလည်းအနာမနေရာပေးတယ်ခမရာဆောင်းတွင်းကာလာဖြတ်နေရလို့တောကတွေများပြီးဖယားကိုစိတ်ဆိုးခဲ့တာ Payadaki think of him, you know. Think of Payadaki chide. Hallelujah. Tajong Payaga, gong gong nale bade. Tijon nide piatanane, but they Payaki timbuago nalela. Nalela. Hallelujah. Nago Payadaki nale, lubia lubio leva. Amen. Payadaki will say so be pure median, Payan nalela. Nalele. ငါဖယောင်းအဲ့ဒါပြောမိလို့ငါခုခံရတာရှောက်မတွေးနဲ့အေလိယကိုကြည်လိုက်ပြန်ဖြစ်ပြီးဖယားနဲ့မောရှေကိုကြည်လိုက်ကြောက်ခဲတော်ရိုက်ပလိုက်တာယေရှုတော်ရိုက်ပလိုက်တာ
ချစ်တော်ညီကိုမောင်းနှမရောပါကိုကြည်လိုက်စိတ်ဆိုးတဲ့ဖယားဟုတ်ဒါမဲ့ဖယားခင်သူတို့ကိုတန်ခတ်သလားခတ်ပါဘူးစောင်းတွေးကာလဖြတ်တန်းတဲ့အခါဘသူမဆိုခန်းနိုင်ကြီးတိတ်မရှိကြပါဘူးအဲ့ဒါကိုသိစေခြင်းနဲ့ဒါဝိမင်းကြီးကိုကြည်ပါစာလ96အပိုင်ငယ်8စာလ96အပိုင်ငယ်8ဒါဝိဒ်ဖယားကိုအလွန်ချစ်ပြီးအကြီးကျယ်ချီးမွမ်းကိုးကွယ်တဲ့ဒါဝိဒ်ကိုကြည်ပါစာလ96အပိုင်ငယ်8မှာအကျွန်ုပ်ဒီအရရဲ့လေရသောအချင်းရာတို့ကိုကိုတော်မှတ်၍လိုက်ဆိုအကျွန်ုပ်မျက်ရည်တို့ကိုဘူးတော်ထဲမှာထဲတော်မူပါစရင်တော်၌ရှိပါသည်မဟုတ်လို့ ဒါဝိဒ်ဒုက္ခရောက်လို့ထွက်ပြေးတာအဲ့ဒါဘယ်အချိန်တုန်းကစက်တဲ့တခြင်းလဲဆိုတော့ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး30တုန်းကစော်ရီအခန်းကြီး29နဲ့30ကြားမှာစက်တဲ့တခြင်းဒါဝိဒ်ဘဝအကြီးကျယ်ဒုက္ခရောက်ပြီးပြေးတာဘယင်မဖြစ်ခင်တိရခါကြီး29နဲ့30ကြားမှာဟောဂါတမင်း သူစီမှာသွားပြီးခိုလုံတော့မျက်ရည်ကြတယ်ဒါဝိဒ်ဒုက္ခရောက်တယ်စိတ်ဆင်းရဲတယ်ဖယားသခင်ထားတဲ့နေရာကနေဖယားသခင်မထားတဲ့ဂါတမင်းဖလက်တီလူတွေစီမှာသွားခိုလုံတယ်အညံ့ခံတယ်ငါ့ကိုဒီမှာနေခွင့်ပေးပါဆိုပြီးတော့အောက်ကြနောက်ကြသွားခံတယ်သူကသူစေစားသူကသူမကျေနပ်သူကသူမျက်ရည်ကြပြီးဆူတောင်းတယ်မတွေ့ဘူးလား ธรรมยาสวยมาตูสุตองน่ะแม่ยีจ่ามาปาโดแลสาลันจ้ํามาตูแม่ยีจ่าเดเยทาเดแม่ยีเมียสวาจาเลยะโกรอีบูรอไนชีบาติมะหุโลโลดีแม่ยีเดโกรอสะยินเนมาชีเดมะหุบูลาพยาทะคะเยลูผิดเดดาไวเปลิยซองตวินกาละสึกซินเยตอกะเมียกูจ่มยะลาจ่มยะลา အကြီးကျယ်ချီးမွမ်းကိုးကွယ်တဲ့ဒါဝိဒ်ကျုံသလားမျက်ရည်ကျလားမျက်ရည်နဲ့မျက်ခွန်းကျုံရတယ်နော်ဒါဝိဒ်ကိုယ်တိုင်အကြီးကျယ်ခံစားရတယ်ချက်တော်ညီကိုမောင်းနှမခမရအိယာမှာခမရတယောက်ထဲငိုနေတာကိုဖယားသခင်မြင်တယ်နော်ဖယားသခင်မြင်တယ် သူများတွေမိသားစုနဲ့ဖယားကြောင့်သွားတာကိုခမရကြီးပြီးမှခမရမိသားစုအကုန်မပါလို့ခမရခံစားနေရတာကိုဖယားရှင်မြင်တယ်ဖယားရှင်မြင်တယ်သူများတွေအကြီးအကျယ်အောင်မြင်နေတဲ့အချိန်မှာကိုယ့်ရဲ့တတ်တာနှလန်းနှောင်ထူပါမလားလို့လူတွေကိုကိုမြင်မာတော့ကြောက်ပြီးထီးလေးနဲ့ကွယ်ပြီးငိုနေတာဖယားရှင်တွေ့တယ် ဘသူကိုမှနှုတ်မဆက်ရဲဘူးဘသူကိုမှလည်းမရင်ဆိုင်ခြင်းလို့ဖယားကြောင့်တော့မတက်ပဲအိမ်မှာပဲမျက်ရည်နဲ့ဆူတောင်းနေတာဖယားသခင်မြင်တယ်ဟာလေလုယာဟာလေလုယာဆာလန်စီယာဒါဝိဒ်တလောက်အောင်မြင်နေဆိုတဲ့ဒါဝိဒ်သူကိုစောင်းတွင်းကာလမဖြစ်ရဘူးလားဖြစ်ရလားမဖြစ်ရဘူးလား ဖြစ်ရတယ်ချစ်တော်ကြီးကိုမောင်းနှမသူလည်းဖြစ်ရတယ်အကြီးကျယ်ခံနေရတဲ့အချိန်မှာအမောင်နဲ့ရောက်တယ်လို့ခံစားနေရတဲ့အချိန်မှာတံပိုးဖြတ်လို့မရတဲ့ဝိညာဉ်ရေးရသင်္ကန်းစာတွေဖျားတင်ပေးနေတယ်ဟာလေလုယာတံပိုးဖြတ်လို့မရတဲ့ဘာသင်္ကန်းစာလဲဝိညာဉ်ရေးရသင်္ကန်းစာတွေဖျားတင်ပေးနေလားတင်ပေးနေတယ် တံပိုးဖြတ်လို့မရဘူးဒီစောင်းတွင်းရောက်တဲ့သင်္ကန်းစာဟာဝိုက်ပုံနဲ့ထောင်ပြီးသင်လို့မရဘူးမှတ်ထားပါကိုတိုင်ကိုကြစောင်းတွင်းကိုဖြတ်တန်းနေတဲ့သင်္ကန်းစာဟာဘလာစာအုပ်နဲ့မှတ်စုရေးရင်မျက်ရည်တွေနဲ့ဘလာစာအုပ်ဟာမွန်းသွားလိမ့်မယ်ဒီလိုမရေးနိုင်ဘူးမှတ်စုဒီလိုဝိုက်ပုံနဲ့ထောင်ပြီးမသင်နိုင်ဘူး ကိုကိုတိုင်းကြုံတွေ့ရတယ်နော်ချစ်တော်ကြီးကိုမောင်းနှမဖယားသခင်ရဲ့လူတွေပင်လင်ကြုံလားကြုံလား
Job, Moshe, Elia, Jonah, David, Jong tui ya de no, cheto ni ko mau doma, tro sai the ma, tan de ya win la de, nga, ba ma tua la le, nga, balu phe da le, nga ba chong di lo, jong ya la le, nao song su tao ye nao ma, David balu su tao ne the ne, sa la nga se chao, apai nghe tau ma, tu balu su tao de le, chino. Salah ngasih ni cok apa yang tahu ma tu ye su tahun dan gociba lai su acenau ti jauh yon doa ka koronai kolong bami tu ye su tahun je ma jauh yon je pala pala paya go jauh dala acenere go jauh ni dala tecapyo paya go dawe jauh ni dala acenere go jauh ni dala acenere go jauh da अच्छे ने वो मचाऊ ने लो तू तीरे ढाबी में चाऊ दे मचाऊ ने सुरा तीरे ली ढाबी में चाऊ नी रे तू पुए पुए ले ले बियो रे तू चाऊ दे रे चाऊ यों पीरो सूटाऊ नी रे इमटां खखे भी म्याई चा मटे पिन नी रे भवाते गंजा हा मम्मी यारे अटुन वुन्ये को कहीं कहीं जिम चला सी रे हालेलुया हालेलुया भयात कहीं लूरे बिले चाऊला Jona, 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 Tajo, Mataba. Sounding Kala, Sounding Kala. Shetan Gedo, Tumia. Did it tell Epsiamla? Think what I'm Piamla? Think what I'm Piam. Asongta nebi, ta asongta bi, cedok ni ko mau nama. Sounding kala pihade lugu cilai, cerot dengan saya ko asongta bi. Joba, piang bi nuwu yala, yala, joba ye dengan saya ni ni miao miao saja nuru kauji pihade ni, hallelujah. Tine tine sounding pihade naga miao miao saja tu dia kauji pihade lah me, hallelujah. Pipsetan ni dia pipsetan hatu debar dua kau cipi lama. Di ni demaci moshe soundu kalap cehala. Tu abi di ni ceroro kau cipi ni dia di tengah sa. Amen. Elia uci soundu cehala. Pipsetan hari cehala. Cimuan jenah lutala. Sudau jenah lutala. Yesus nama ni pipsetau lo lutala. Malupu cekop pipsetan yare. Ari Elia ye pihatan jinah biar cenderu kauji celare. Hallelujah, Hallelujah. Praise and worship team ni ayu beba. Cetoh ni gomar. Dawei goji miye cila, miye cila. Cila, miye miye miye. Acheno ini miye di ayane Mumbai. Telau kanzara. Todo, an obu pihat ke piala masare. Amen. Pihatan ni le cima bau miole mle. Miam miam yo, saudui ko pihatan ni le cima bagum nyolim le. Miam miam yo bagum nyolim le. Nuehu miam yo bagum nyolim le. Joba nuehu yala, Moshe yala, Elia yala, Dawei yala, Jono ruko pihat ke yasim la. Hallelujah.